Yes or no? Okay. ဆက်လဲဟွာဖြစ်နေတယ်ပေါ့နော်ချိန်နေဆက်ပြီးတော့သွားနေပါတယ်အဲ့တော့ကိုယ့်ရဲ့အတွေ့အကြုံလေးနဲ့ကိုဘယ်လိုစားခဲ့လဲအသေးစိတ်မှာဆက်ပေါင်းပါတယ်ကျွန်တော်တို့ကဟိုအခုအကြောင်းနေစားထဲမှာဖတ်ပြီးတော့သူချင်းမခင်ပေမဲ့ကိုရီးယားလေးစားပြီးသားပါအော်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံသားတယောက်အနေနဲ့တကယ်အမေရိကတော့တကယ်ကမ္ဘာနိုင်ငံကြီးတစ်ခုမှာသမ္မတအားလုံးတင်တာဖိတ်ကြွေးပြ
ပညာရှင်ပဲဆိုပါတော့เนาะစီဝါရေးလုပ်ငန်းရှင်ထဲမှာပါခဲ့တာဆိုတော့ကျွန်တော်တို့ကိုညီစွာနဲ့အကုန်နဲ့ခုလိုဆွေးနွေးကြရတာကိုလည်းကျွန်တော်တို့ကိုညီမယ်အဲ့တော့ခုတွေ့ကြုံလေးရှယ်ပါဦးပထမဆုံးကျွန်တော်ဖိတ်ကြားတဲ့ကိုဆိုင်စီကိုလည်းကျေးဇူးတင်ပါတယ်အခုတွေ့ရတဲ့ကိုလိုမင်းတို့မတ်တင်မိုးတို့ဆီယာမားတို့ကိုလည်းတွေ့ရတာဝမ်းသာပါတယ်ကျွန်တော်ကိုပမာပြေကနာမည်ကြီးရဲ့လူတွေနဲ့ကျွန်တော်တဝိုင်းနဲ့ထိုင်စကားပြောရတဲ့လည်းဂုဏ်ယူပါတယ်ကျွန်တော်ထွက်လာတဲ့အချိန်တုန်းကတော့ပမာပြေကထွက်လာတဲ့အချိန်တော့အိမ်ကအရန်ဆင်းရဲတယ်အရန်ဆင်းရဲတော့အရန်ဖြစ်ချင်တယ်အရန်လှုပ်ချင်တယ်တခခုအိမ်မက်ဆိုတာရှိတာပေါ့နော်အိမ်မက်ဆိုတော့ကျွန်တော်ငယ်ငယ်တုန်းကဒီမှာအမေရိကကမက်ဒေါ်နယ်လိုမျိုး chain တွေလည်းမရှိဘူးခုတည်းတည်းလည်းမရှိသေးပါဘူးဆိုတော့ငငယ်တော့ဆိုအရန်လေးလာချင်တယ်ဘယ်လိုမျိုးတို့ဒီလိုမျိုးတကဘာလုံးမှာစိုင်းခွဲတွေအများကြီးဖွင့်လဲဆိုတော့အရန်လေးလာချင်တယ်ဆိုတော့ဆိုက်ရောက်တဲ့အချိန်တော့အခက်အခဲရှိတာပေါ့နော်ဒီလိုပဲ6နှစ်လောက်တော့ရှင်းပြီးတော့ပတ်စံတွေစုရှိတဲ့ပတ်စံနဲ့ပဲလုပ်ငန်းစားခဲ့တာပေါ့နော်တကယ်အလုပ်လုပ်တော့မယ်ဆိုရင်ကျွန်တော်တို့လည်းကျွန်တော်အတွေ့အကြုံကိုแชร์တာပေါ့ပထမပိုင်းကတော့ပတ်စံပဲကြည့်ရယ်ပထမပိုင်းကတော့အရန်အောင်မြင်ချင်တယ်အရန်ဆင်းရဲခဲ့တော့ပတ်စံကိုအရန်ကြည့်ရယ်ပထမ10နဲ့17နဲ့လောက်လာပြီးတော့ကျွန်တော်ထင်တာမှားနေတယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အောင်တော့အောင်မြင်တယ်ကျွန်တော်တို့လူတွေအရန်ပင်ပန်းတယ်ပင်ပန်းတယ်မပြောတော့ဘူး10နဲ့17နဲ့လောက်ပြီးမှမှားနေမှာဟုတ်တယ်ဒါကျွန်တော်ပြက်လက်ပါတာပေါ့ကုမ္ပဏီမှာ culture ဆိုတာရှိရတယ်ဆိုတာလည်းကျွန်တော်မသိခဲ့ဘူး။အထင်လဲ culture ကိုမကြည့်ခဲ့ဘူးပေါ့။ဘာဖြစ်လို့လဲဆိုတော့တော်တော်များများကုမ္ပဏီကြီးတွေမှာ culture က show off တစ်ခုအနေနဲ့ပဲ lobby မှာချိတ်ထားကြတယ်။တကယ်တမ်းကျင့်သုံးလာဆိုတော့ဘယ်သူမှမကျင့်သုံးကြအောင်။marketing slogan အနေနဲ့ပဲတုံးကြတယ်။ PR slogan အနေနဲ့ပဲတုံးတော့ကျွန်တော်အပြစ်လဲပါတယ်ကျွန်တော်ကကုမ္ပဏီတော်တော်များများကိုလည်းမလေးတယ်လားလာရလဲပါတယ်ဆိုတော့ culture ဆိုတာကဟိုယဉ်ကျေးမှုပြောတာလားကုမ္ပဏီတိုင်းမှာယဉ်ကျေးမှုတော့ရှိတဲ့သူရဲ့ value လေးရှိတဲ့အိမ်တိုင်းမှာမိသားစုမှာလည်းသူရဲ့မိသားစုတန်ဖိုးနဲ့ value ဆိုတာရှိတဲ့လူတယောက်ရဲ့ character လိုမျိုးပဲကုမ္ပဏီကသူရဲ့ identity ပေါ့နော်အဲ့အတွက်ကုမ္ပဏီကဘာအတွက်အသက်ရှင်နေလဲဆိုတော့အတိကအရေးကြီးတယ်ပတ်စံတစ်ခုထဲအတွက်ကြောင်းဆိုရင်အဲ့ခေါင်းဆောင်နောက်ကုမ္ပဏီအောက်ကိုလိုက်တဲ့ဝန်ထမ်းတွေရလဲပတ်စံအတွက်ပဲလာလုပ်မှာပဲတကယ်ကုမ္ပဏီမှာရွေးချက်ကြီးကြီးတော့ကုမ္ပဏီတိုင်းမှာရှိတင်တယ် Apple တို့လိုမျိုး Facebook တို့လိုမျိုးသူတို့ရွေးချက်က Apple လိုမျိုးဆိုရင်ကျွန်တော်တို့လူတွေကိုlifestyle ကိုပို့ပြီးတော့ convenient ဖြစ်အောင်လုပ်ပေးမယ် technology နဲ့Facebook ဆိုရင်ကျွန်တော်တို့တကဘာလုံးကိုအင်တာနက်တွေရအောင်လုပ်ပေးမယ်လူတွေ communication လွယ်အောင်လုပ်ပေးမယ်ဒီလိုမျိုးပေါ့နော်ကိုယ့်အထက်ရွေးချက်ပုတ်ကြီးတဲ့ဥစ္စာကိုတော့အလုပ်တစ်ခုဆိုရင်ကျွန်တော်တို့ကရွေးချက်ကို purpose လို့ခေါ်တယ်ဆရာမတော်တိမှာပေါ့ကျွန်တော်တို့ဖီထုံးလုံးနဲ့အလုပ်တစ်ခုလုပ်မယ်ဆိုအရင်တော့ purpose ဆိုတော့ရှိရမယ်ဒုတိယတစ်ခုကတော့ passion ရှိရမယ်တကယ်လဲလိုလိုလားလားလုပ်ချင်တဲ့စိတ်ကရှိရမယ်ကျန်တဲ့ profit ကတော့သူပါလာလိမ့်မယ်
So raw customer so we focus လောက်ကြ တယ်ကျွန်တော်တို့ company ရဲ့အခါကျတော့ customer မဟုတ် ကျွန်တော်တို့ ਨੇ ထိတွေ့တဲ့ လူတွေရဲ့ ဟို ကျွန်တော်တို့ ဦးစားပေး ဥပမာဆို ကျွန်တော်တို့ ရဲ့ ဝန်ထမ်းတွေ ကျွန်တော်တို့ ਨੇ ဆက်သွယ်နေတဲ့ business partner တွေ ကျွန်တော်တို့ ਨੇ supplier တွေ company မှာ ဝန်ထမ်းကို ကောင်းကောင်း လုပ်ပြီး ကျွန်တော်တို့ ယုံကြည်တာက ကျန်တာ တူပါတူ ဖြစ်သွားလိမ့်မယ် Go Pinaga, go out Ludong, or Tonoro, Kango, Malopina, to do lay, customer, look Kango, Lopin, name, Hopulo, Tonoro Jone. So, Tonoro, Ponapio Catalo, where certain name Martino, South of Pammy like that, good to grace or I saw Pabima, I saw Tema Yitari Jangaro, Gauna Company, great companies, or Chijan United Company, or Quay Harabe. လွန်ခဲ့တဲ့အာထောင်990ကျော်အနေနဲ့ခြိလိုက်မယ်ဆိုတော့ဒီနေ့ခြိလိုက်မယ်ဆိုရင်အဲ့တုန်းကရှိခဲ့တဲ့ brand.com များများကုမ္ပဏီတော်တော်များများရှစ်ဆယ်ရာခိုင်နှုန်းကပျောက်သွားပြီတော်တော်များများကနံပါတ်1ဖြစ်ဖို့နဲ့ပတ်စံအများကြီးရဖို့ပဲသူတို့ရည်ရွယ်ချက်ရှိတယ်တကယ်ကောင်းတဲ့ကုမ္ပဏီတွေပဲကြံခဲ့တယ်ဆိုတော့ကုမ္ပဏီတွေရေရှည်တက်တန်းကြံခဲ့ဖို့ဆိုတော့ပတ်စံခုတည်းတော့ကြည့်လို့မရအော
တစ်ခုတည်းအတွက်ကြည်ပြီးလုပ်မယ်ဆိုရင်တော့ကျွန်တော်တို့ကဟိုရည်ရချက်ကမှားနေတာပေါ့เนาะကျွန်တော်တို့အရန်ဟိုတေးတိမ်နဲ့ရည်ရချက်လို့ထင်တာပေါ့เนาะအာကိုနေတဲ့အာပတ်ဝန်းကျင်ကိုဝန်ထမ်းတွေအာကိုနဲ့အလုပ်ဆက်တူလုပ်တဲ့ပါတနာတွေကိုကျွန်တော်တို့ရဲ့သူတို့ရဲ့လူနေမှုဘဝကိုမြင့်တင်ပေးနိုင်မှကျွန်တော်တို့ကုမ္ပဏီမှာဆိုရင်ဒီလို product လုပ်ငန်းတွေကိုလည်းတွားလောက်ခိုင်းနေအဲ့ချိန်မှာအလုပ်ချိန်တွေမှာပဲကျွန်တော်တို့အဲ့အတွက်ပတ်စံပေးတယ်အလုပ်ချိန်တွေမှာတို့တို့ကိုဟိုအဲ့ဒါတွေလောက်တောက်အောင်လို့ပေါ့နော်ဆိုတော့လူတွေကိုဟိုကျွန်တော်တို့မှာကုမ္ပဏီ culture ရှိပြီးသေးတာကျွန်တော်တို့မှာအရင်ဆုံးရင် manager ကလူငားတာလူဖြုတ်တာကိုတာဝန်ယူတယ် hiring ကို firing ကိုနောက်ခုလုံးလို့တယ်ဒါပေမဲ့ကျွန်တော်တို့ company culture ရှိပြီးတဲ့အချိန်မှာ HR department က interview ထပ်လုပ်ကြတယ်တယောက်တည်းလုပ်လို့မရတော့ဘူး manager ကဒီလူရဲ့ဟိုဒီ educational background တို့ experience တို့ကိုစစ်တယ်ဒီလူရဲ့ skill set ကိုစစ်တယ်ဒါပေမဲ့ HR department ကဒီလူကကျွန်တော်တို့နဲ့ value တူမလို့ကြည့်တယ်တကယ်လို့ value မတူဒီလူကအရန်ထက်တယ်အရန်တော်တယ်ကျွန်တော်တို့ချက်ချင်း company ကိုပတ်စံရှာပေးနိုင်တယ်တည်ပေမဲ့ဒီလူကကျွန်တော်တို့ value နဲ့မတူဘူးထားပါတော့မောက်ပါတယ်စကားပြောတော့မယဉ်ကျေးဘူးဆိုကျွန်တော်တို့မငှားဘူးကျွန်တော်တို့company မှာအစိတ်တော့အဖြစ်မခံနိုင်ဘူးဟုတ်ကဲ့ရေရှည်တည်တံ့ဖို့ဆိုတော့ company culture ရှိဖို့ရေးကြည့်ရကျွန်တော်တို့superstar ပုံစံမျိုးကျွန်တော်တို့မကြိုက်ဘူးကျွန်တော်တို့က team work ကိုကြိုက်တယ်superstar လို့ပုံစံမျိုးဆိုရင် company က superstar ထွက်သွားတော့ ਨੇ company ကပြိုကျသွားလိမ့်မယ်team work ပုံစံမျိုးငားတွေရေကူးနေလို့အုပ်စုလိုက်ကူးနေတယ်လို့မျိုးရဲ့အလဲကျကောင်းဆောင်ကအမြဲတမ်းပြောင်းနေတယ်တကယ်လို့တယောက်ယောက်ထွက်သွားရင်လည်းကျွန်တော်တို့ကအချိန်ဟွန်ကရှိသေးတယ် democracy ပေါ့တယောက်ကိုပဲနာမည်ကြီးတယ်တယောက်ကိုပဲဦးစားပေးတယ်ဆိုရင်အဲ့လူမရှိတဲ့အချိန်ကျရင်ဒီ company ကမရှိတော့ဘူးဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးတချို့ဆိုရင်လူတွေကမေးကြတယ်ဘယ်လိုမျိုး interview လဲဒီလူကမောက်မာလားမမောက်လားဘယ်လို interview လဲဒီလူကဟို humble ဖြစ်လားဘယ်လို interview လဲမေးကြတယ်ကျွန်တော်စမအလုပ်လာလာရှာတယ်ဆီမ humble ဘယ်လောက်ဖြစ်လဲဘယ်လောက်ဟိုလဲဆိုတော့အော်ကျွန်တော်ကျမကတော့ဒီကဘာလုံးမှာ humble ဖြစ်ဆုံးပါလို့ဘယ်လိုပြောမလဲဆိုတော့ဆိုတော့ကျွန်တော်တို့ကဘယ်လိုတိုင်းထွားလဲဆိုတော့တစ်ခါလေကြာရင်တမန်တော်တဲ့လူတွေကိုအင်တာဗျူးလာတဲ့အချိန်မှာ45မိနစ်လောက်တနိုင်လောက်စိတ်တူအောင်ထိုင်ခိုင်းနေခေါ်မတွေ့ဘူးသူတို့ဝင်တွေ့တဲ့အချိန်ညာသူတို့ရဲ့ reaction ပေါ့နော်သူတို့ကဘယ်လိုမျိုးစိတ်ရမ်းတုန်နေလားစိတ်ဆိုးနေလားကျွန်တော်တို့အဲ့ဒါကိုကြည့်တယ်အဲ့ဒါတွေကကျွန်တော်တို့ရဲ့ technique တွေပေါ့ပေါ့နော်တစ်ခေါက်ဆိုရင်ကျွန်တော်တို့လူတယောက်ကတော်တော်ကိုဟို experience လည်းကောင်းတယ်အရန်ကိုကျွန်တော်ငှားဖို့ရည်ချက်ရှိတယ်ဒါပေမဲ့သူထွက်သွားတဲ့အချိန်မှာကျွန်တော်စီးရင်မအောင်ကောက်မေးလိုက်တယ်စီးရင်မကျွန်တော်
လုပ်ငန်းခွင်မှာပတ်စံအနေဆုံးရတာဟုတ်တော်တော်များများဝင်လာတဲ့မန်နေဂျာလေဗယ်ဆိုရင်စီးရမောက်ဆက်ဆံရမကောင်းဆိုတော့စီးရမောက်ကောင်းမီလိုက်လို့စီးရမောက်ကဒီလူကဟိုမောက်မာတယ်ဆိုရင်ကျွန်တော်မငှားတော့ဆိုတော့အဲ့ဒါလေးပေါ်တော့ကျွန်တော်ကုမ္ပဏီကိုဟိုယဉ်ကျေးမှုထိန်းသိမ်းထားတာပေါ့နော် ကျွန်တော်တို့ကစီးပွားရေးပညာရှင်စီးပွားရေးသမားတရားမဟုတ်ပေမဲ့လေစီးပွားရေးဆိုတာတော့အဓိကပရော့ဖစ်ပဲအဓိကထားကြတဲ့လူတွေများတယ်ပေါ့ဒီမှာသူစမ်းအံ့ဩဆိုတာနဲ့ပါပစ်နဲ့ဖက်ရှင်ကိုထားပြီးမှာပရော့ဖစ်ကအလုပ်လုပ်ပါလာလိမ့်မယ်ဆိုတဲ့တသနာတစ်ခုရယ်နောက်တစ်ခုကဘယ်လုပ်ငန်းရှင်ဆိုကတ်စတမာဖတ်စ်နဲ့ပဲသွားတဲ့အချိန်မှာသူရဲ့လုပ်ဖို့အကင်အတွက်ဝန်ထမ်းတွေပေါ